ရောက်နော်ဟာကြီးနော်ကြောက်လာတယ်ဗျာနော်ပေကြီးပဲဒီရှိကခေါင်းပွင့်ရတယ်ကျွန်တော်တို့ဟာရှိရနော်ထောင်ကြောက်ဖြစ်တယ်နော်ရာဟိုရာကြီးပိုင်းမကောက်နော်စက္ကွန်တရမတစ်ရှိမယ်စနစ်တရမတုံညာရှိမယ်ခေါ်တရမလေးရှိမယ်နော်တို့လေဒါတော့ဒီပယ်ရတဲ့အကြီးပဲအကိုရနော်ဒါတော့ပြောင်းမှုစီလောက်တွေရှိရနော်ပြောင်းမှုစီလောက်နော်ဆိုင်လေးလားဟောဒီမှာရပါတယ်ကျွန်တော်ရေးလာဆိုင်လေးဟာဒီလိုရေးကြပါရစီရတယ်ဟုတ်ကဲ့ဒါ900လောက်မှာဖြစ်မယ်ဆိုတော့ကျွန်တော်တို့က2000ပေးထားတယ်ဆိုတော့အရမ်းပါပါပြီနော်ဖြည့်ပေးလိုက်တော့နော်900ပေးထားတဲ့ကြောက်ပါ1000ဝဲခေါ်တာနော်1000ဝဲခေါ်တဲ့ကြောက်ရပါတယ်ဆက်လို့ရပါတယ်ဆလေးဘလာမလေးတော့တော့မရဘူး936ရောက်မင်္ဂလာပါမျက်စိမိပြီးអော်လိုက်တာတဲ့ဈေးတွေပါတယ်ဟုတ်တယ်ဒါတထောင်ဝဲခေါ်တာမနေ့ကကျွန်တော်2500နဲ့ဈေးရတိန်300အောင်မရအောင်ဆက်ချုပ်မယ်ဗျာနော်ပျော့ပျော့ချုပ်မယ်โอเคညားလာရှင်အိမ်မများတယ်โอเคဒါအောက်ကဟာလေးကကိုပြုတ်မယ်နော်ပြန်တက်ရမှာနော်ကိုပြုတ်သွားရတဲ့ကြတဲ့ကိုတပွဲစာပြောင်းနေအောင်မယ်25ဘလာမလဲတည်လဲ25တည်ရကျွန်တော်တည်ပါတယ်ကျွန်တော်တို့ဟိုဒလောကလေးကျွန်တော်တို့ဟိုနံပါတ်တစ်စုံကျွန်တော်2100လာ2100ဝယ်ရတဲ့ရှင်ရတာပါနော်ဒါဆိုရင်တော့ဒီကောင်ကပေးလို့ရတယ်ဘို့ကျွန်တော်က25ဆိုတာအနေဆုံးစီးနဲ့စပေးတာပါနော်ကိုပလာစီးပါလဲဒါပါကျွန်တော်ပေးတာနည်းရမနည်းရလဲကိုပလာစီးခြင်းလဲတထလာမဆောင်းပါလေတထမကျွန်တော်တော်မကြံတော့ဘူးခင်ဗျာကျွန်တော်တော်မကြံတော့ဘူး2900ကျွန်တော်ဟိုတလောကနပန်လေး2100ဝယ်ရတယ်ပြန်ရှင်းကြည့်တာပါတကယ်တမ်းလေလေးတော့အခုတော့မစီဘူးလားအဲ့ဒီလိုလားကိုကျွန်တော်နည်းနည်းလေးအတက်နိုင်ဆုံးလေးကြည့်ပြီးမှအခုလေဟိုအခုလေအခု29တရားဝင်ပြရအဲဒါမဲ့အခုပြောတဲ့၄ဆောင်လည်းရရောက်သွားပါပေါ့စီးပြီးမှညီဝေပဲလောက်ကြည့်အခုရကျွန်တော်အမြဲတမ်းစီးနေကြပဲစီးပြီးတော့ဖြုတ်လဲကျွန်တော်စိတ်ဆိုးတတ်တဲ့လူမှမဟုတ်တာမနေ့ကခုဘလောက်လဲ1000စီးရအရန်กว่าလေဖြုတ်ပြလိုက်တယ်ပြပြပဲဘာဖြစ်ဘူးမိတ်ဆွေပဲဟုတ်နားလေတယ်တည့်ရကျွန်တော်အကုန်မနေ့တော့ကျွန်တော်မနေ့တော့လုပ်ပေးမယ်ကျွန်တော်တည့်တယ်ဒါပေမဲ့ဟိုမနေ့တော့လုပ်ပေးမယ်တည့်ရတဲ့နဲ့ဒါပေမဲ့ကျွန်တော်ပြောင်းအောင်စီးပေးပေါ့အနည်းငယ်စီးလေးကျွန်တော်တို့မဟုတ်ဘူး2800ဗျာလို့2800စီးပါအတော့တော့မလို့ဆွဲနဲ့2800တောင်းတော့နေမယ်ဆွဲနဲ့ကျွန်တော်အကုန်ပြောတဲ့စကားကျွန်တော်တည့်ရကျိုးတည့်ရနော်2800ကောင်းပါလေကိုရဟိုချောက်ကိုယူသွားလေချောက်ကိုတည့်ဝင်ယူသွားကျွန်တော်တော့တိမ်မလာဘူးရယူသွားလားစီးရမို့လားဒါကုတ်တူကျွန်တော်ရှိမှာအနေနဲ့တောင်းပိုင်းဒီဝယ်နေကြမှုလို့စီးပေးခဲ့တယ်ပေါ့ကျွန်တော်လည်းအကုန်ကွန်လည်းစိတ်မဆိုးနဲ့ဆိုပြီးတော့အိုင်ရှင်ကိုအာယုံခံတခါလဲစကားခိုင်းမှမေးဘာမှဖြစ်ဘူးဝေးလည်းဖြုတ်ပလိုက်2800ဟုတ်ကဲ့ပါ2800နော်ကျွန်တော်တို့ကကိုရပစ္စည်းတစ်ခုဝယ်တဲ့အချိန်မှာထားပါနော်ဝယ်တဲ့နေရာမှာအရန်အရေးကြီးရတော့ဝယ်တဲ့နေရာမှာကို့အတွက်ကျင်အောင်ဝယ်တဲ့ခုအရေးကြီးတယ်ဗျာအဲ့ဒီတော့ကြောင့်ကျွန်တော်ကဘယ်ပစ္စည်းပဲဝယ်ဟိုထားပါကျွန်တော်တင်းတရားဝယ်ပြီးမှ100နဲ့5တင်းတရား6တင်းရောင်းတာအောင်မှတချို့ဈေးလာစစ်တိုင်ရှိတာပါနော်အဲ့ဒီတော့ကြောင့်ကျွန်တော်တို့ကဈေးကိုမလျှော့ပေးတာဗျာကျွန်တော်ရောင်းတဲ့ဈေးကိုကျွန်တော်ဟိုကိုနောက်လူတွေလှုပ်ရှက်ကြံအောင်ရောင်းပေးတဲ့အတွက်ကြောင့်ဈေးကိုကျွန်တော်တို့ကစစ်လို့မရပါဘူးဗျာတခြားတစ်ခါတည်းနဲ့နောက်လူလှုပ်ရှက်ကြံအောင်ဝယ်ပေးတယ်ရောင်းပေးတဲ့အတွက်ကြောင့်ကျွန်တော်ဈေးစင်ရင်ကျွန်တော်ကနည်းနည်းစိတ်ဆိုးတတ်တယ်ဗျာကျွန်တော်ရဲ့ထားပါကျွန်တော်တင်းတရားဝယ်ပြီး105တင်းဟိုရောင်းပေးတဲ့ကြောင့်ကောင်မဈေးလျှော့ပါအောင်လို့ပါအောင်ဆိုရင်ကျွန်တော်နည်းနည်းစိတ်ဆိုးတယ်လိုချင်ကိုလို့ကျွန်တော်ဖြစ်နိုင်တယ်မိတ်ဆွေလိုမျိုးဆိုရင်ကျွန်တော်ကအမျက်မြူဝဲနဲ့ပေးတယ်တော့ကိုတို့ရေကျွန်တော်ဒီတစ်ခေါက်တော့ကျွန်တော်ဟိုလှုပ်ပြအောင်လို့အရင်တိုင်းပေးဆိုတော့ကျွန်တော်ပေးတယ်ဒါပေမဲ့ဈေးစစ်တယ်ပေါ့မတန်ဟုတ်ထင်ပြီးစစ်တာမျိုးကျွန်တော်ကလက်မခံတာပါနော်ဘာလို့လဲဆိုတော့ပစ္စည်းတိုင်းနေရာကဏ္ဍအတိအကျမှာကြောက်လုံငန်းနေမှာဘူးနော်ကိုတို့အင်ရှင်မြေပဲဖြစ်ဖြစ်တခြားကုမ္ပဏီပေါ့ကားပဲဖြစ်ဖြစ်ဝယ်တဲ့နေရာမှာအရန်ရေးကြည့်ရတော့ဝယ်တဲ့နေရာမှာကျန်အောင်ဝယ်နိုင်ဖို့ကဆရာကြမှလိုတာဗျပြန်ရောင်းတဲ့အချိန်ကလွယ်တယ်နော်ကို
ပြန်ရောင်းရင်ကျွန်တော်တို့ကြောက်ရောင်းရင်လည်းတွေပါလေဒီကြောက်ကျွန်တော်ဝယ်ရပြီဝယ်ရပြီးတော့ကျွန်တော်ပွဲစားတွေထောင်ပိုင်းတောင်ပိုင်းတိုက်တဲ့ပွဲစားတွေဟဲ့လားလူကျင်တို့တော့ကြောက်ကောင်းရကျင်တို့တော့အများကြီးပဲဗျပေးတိုက်ရတာလွယ်တယ်ကိုနော်ဟိုဈေးတဲခွက်တယ်ဗျဒါပေမဲ့ကျွန်တော်တို့ဝယ်တဲ့ချိန်မှာကြံ့အောင်ဝယ်တဲ့ခုဟိုဘယ်လိုပြောမလဲဝယ်နိုင်ဖို့လိုအပ်တယ်ဆိုတော့ကျွန်တော်ကဖြည့်ရင်းလုပ်ပေးတာပါအားဒီတော့ကျွန်တော်မိတ်ဆွေညီကိုတွေကြောက်ဝယ်မယ်ပဲဖြစ်ဖြစ်တခြားလုပ်ငန်းတွေပဲဖြစ်ဖြစ်ရှူတော့အမျိုးမျိုးအကြည့်ပြီးမှကိုယ့်အတွက်ကြံ့နိုင်တဲ့နေရာတစ်ခုမှဝယ်ပါပြီးတော့ဝယ်တဲ့နေရာမှာပညာလိုပါတယ်ဗျရောင်းတာအခုကျွန်တော်ဗျာဟိုတခြားဟာနဲ့မပြောတော့ပါဘူးအင်ချမ်းမြင်းနဲ့ပြောမယ်ဆိုတော့မှာမြို့ကတော့ကိုဝယ်မယ်ဆိုရင်ဝယ်တဲ့နေရာမှာရေးကြည့်ပါတယ်ရောင်းညင်လို့ရှိရင်မြည်တူမဆိုလားပွဲစားတွေကိုဒါစိတ်ဆက်လိုက်ကိုပွဲစားရောက်တရားတနေကုန်တနေကန်းလို့လိုင်းမတင်ရောင်းနေပါတယောက်မတက်တယောက်ကဈေးထွက်တယ်ဗောနော်ဟိုလာကြတယ်ဗောနော်အဲ့ဒီလိုရှိတယ်ဝယ်တဲ့နေရာမှာတန်အောင်ဝယ်တဲ့ဖို့နဲ့ရှူတော့အမျိုးမျိုးအနေမှာနေရာကောင်းမှုလိုတာဗောဒါမြေခွဲနဲ့ပတ်သက်တာပြောတာနော်ကျောင်းနဲ့ပတ်သက်တဲ့အတိုင်းပဲဗျကိုတော့ကိုဈေးကြံအောင်ဝယ်တဲ့ဖို့ကရေးကြည့်ပါတယ်နော်အဲ့အဲ့ဒီတော့ကျွန်တော်မိတ်ဆွေညီကိုအားလုံးလဲကျွန်တော်တို့ကကိုလက်ထရဝယ်တဲ့ customer တွေကိုကြံ့အောင်ကျွန်တော်တို့ကဝယ်ပေးနိုင်တဲ့ဟိုအနေအထားလေးတစ်ခုဖြစ်အောင်ကျွန်တော်အမြဲတမ်းကြိုးစားပါတယ်နော်ဒါလေးကျွန်တော်တိန်း2800နဲ့ကျွန်တော်တို့တိန်း2800နဲ့ကျွန်တော်တို့ဟိုစီးမယ်ဗျာနော်အရှင်းနဲ့ဗျာနော်အတင်းလည်းရှင်းနဲ့အပြင်လည်းရှင်းနဲ့ဗျာကြောက်ကတော့ share ပဲဗျာကိုကြီးနော်အရင်လုံးဝညီတယ်ကိုအရင်ညီတယ်အတင်းလည်းရှင်းနဲ့အပြင်လည်းရှင်းနဲ့ဒီမှာနော်ဟိုကြောက်ဖြစ်ကြောင်းတော့ပါတယ်ဗျာဒီမှာနည်းနည်းလေးမတိမတာပါနော်အမဲမဟုတ်တော့နည်းနည်းကြောက်သားလေးတဘောပေါ့ကွာအညစ်ဆန်ပေါ့ကျွန်တော်လက်တော်မဝေးရဒီမှာလက်ပွေပုံစံမျိုးပေါ့ရွှေပေါက်လေးပါတယ်လို့ပေါ့နော်အဲ့ဒီလိုမျိုးလေးတော့ပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးလုံးဝမပါဘူးဆိုရင်တော့ကြောက်စင်းအစ်စ်မဟုတ်ဘူးနော်ကွေဆက်ကြောက်လေးတို့တရုတ်ကြောက်တွေဖြစ်တတ်တယ်နော်ဒါပေမဲ့ကြောက်စင်းစစ်တဲ့အကြောင်းလက္ခဏာလေးတော့နည်းနည်းလေးပါတယ်နော်ဒါတော့လူတော်မဝေးရဒီမှာဒီလက်ဒီမှာမိုက်ခရိုစကုပ်နဲ့ဖြစ်ဖြစ်မျက်လုံးနဲ့တခြားကြည့်ရင်ပါဝါမျက်မှန်နဲ့ကြည့်ရင်ကျွန်တော်တို့ရွှေပေါက်လေးတွေမြင်ရပါတယ်နော်အဲ့ဒီပုံစံမျိုးပါပဲအနာအညိအဆန်အကုန်ရှင်းဗျအရင်ညီတဲ့တတော်လုံးသူ့ရဲ့ဒီပယ်နှစ်ခုလုံးကအရင်ညီတယ်ပြီးတော့ပယ်လင်းညီပါတယ်ဗျနော်ဟုတ်ကဲ့ပါခွေ6ကတော့ရှားပါကြောင့်ကိုတို့ပတ်စံရှင်းရင်တော့မှဒီအရင်ဒီအသားမျိုးဒီလိုမျိုးညီညီညာညာရမယ်အရင်တွေမျိုးကရှားတယ်ဗျခွေနော်ဟုတ်ကဲ့ကျွန်တော်တို့ကတော့2800စီးလိုက်ပြီကြိုက်တဲ့ပုံမှာဟိုဈေးကွာလားမကွာလားကျွန်တော်တို့ဟိုကျွန်တော်ရဲ့ခံစားချက်ပေါ့နော်အာယုံပေါ်မှာမူတည်ပြီးတော့ဆက်လုပ်မယ်ဗျာနော်အရန်꽌ရင်ဖြီးမယ်တက်နိုင်တက်ပြင်မယ်မတက်နိုင်ရင်လည်းဖြီးမယ်ဗျာနော်ချင်းချင်းလေးပါဗျာခေတို့အပ်မယ်ဆိုရင်တော့ပျော်ပျော်ကြီးကျွန်တော်တို့ယူပါတယ်နော်ဒါတိတ်2800ညီမစီးမယ်တခုအတောင်းပိုင်းကြိုက်တယ်တခုအတောင်းပိုင်းကြိုက်တယ်ခါကြီးတခုတုံးတော့7000ထွက်တာရယ်နော်ဘွား6000ဆိုတော့ဈေးကမကွာပါဘူးငါညာလေးတော့ဘာကြီးသိနေရလို့လေမ7000ထွက်တာမရောင်းရင်အထက်ပဲနေသွားမှာနော်အထက်တက်မလားအခု6000ပေးရမလားနောက်လူသွားပြ6000နဲ့နေနေသွားမှာဈေးကွက်ကအဲ့ဒီလိုဈေးကွက်မျိုးအဲ့ဒါငါညီလို့ပါ6000ဘယ်လောက်မှဖြစ်ပါလဲငါညီဘယ်လောက်ရှိမှစီးပါလဲ6000ပြည့်စည်မယ်ကိုကြီးမလို့အမေအခုနေရာရောက်ပြီ9000ကွယ်တော်ပြီငါကြီးနော်။ဘာမတူတာတွေအများကြီးပါဗျာ။နော်ဒါဆိုဘော်ဒီခေါ်ပါလေဗျာ။15သိန်း။ဘယ်လောက်မှဖြစ်ပါလဲ။16သိန်း။ဘယ်လောက်မှလဲ။ရောင်းกว่านี่လို့လား။ကိုဘယ်လောက်မရဘူးလဲကျွန်တော်ပွဲလေပြောလား။ဟုတ်ကဲ့ချစ်။ဒုတိယချောတဲ့လိုင်းဖြစ်ပါတယ်နော်ကျွန်တော်မနေ့ခင်း9နာရီကနေ17ခွဲတိအောင်ကျွန်တော်တို့ကအဲလိုက်ပါနော်လုံးစုံခေါင်းချောက်ဖြတ်သားပါလက်ကောက်ဖြတ်သားတွေပါတယ်ကျွန်တော်ဝယ်ပါတယ်အချောတဲ့လိုင်းကိုတော့စနစ်ချောချောနေပြီပါဒီကဲ2နာရီလောက်ထိကျွန်တော်တို့ကချောတဲ့လိုင်းဆွံပေးမှာပါနော်ဒါရီကဝင်းဆိုင်50တက်ပါဒါလေးမလားလဲ250ပြောရင်နည်းပြောပါခင်ဗျာဟမ်ဒီနေ့တည်းကဘုန်းတော်ရေဘုန်းတော်ဟောင်းအဲ့ကဘယ်နည်းကချက်လဲ20ရောက်ရမလားကောင်းကောင်းပေးမယ်ကက်ကက်ချက်တာကျေးလို့ပါငါညာတော့ပါ60000ချက်တာကျေးလို့ပါဘယ်လောက်ပေးတာလို့လဲ50000 50000ဖြုတ်ထားတာနော်ဟာဘယ်လောက်နားပါတော့ငါညာတော့ချက်ကနားလဲပါတယ်နော်နားပါတယ်ချက်တာကျေးတယ်ပန်းလေးတွေလာတာပါနော်ဒါလေး90ဖြုတ်ထားတယ်ကိုကျွန်တော်20နီးနီးလောက်ချိန်တာပါနော်ဝ
ွေးဆိုင်လဲတေးလို့ပါငါညာဟိုလက်ကောက်ကလည်းရရငါညာရောက်ထောင်ရောက်ဒီကိုဝယ်တယ်နော်အချင်းလာပြပေးနော်ဒါလေးကဝင်50ဖြုတ်ထားတယ်သူက200ခေါ်တာပေါ့ဒီနေ့100တော့စီးမှာပေါ့နော်ကျွန်တော်20နီးနီးပေးကြည့်တယ်မရဘူးဗျအဲချောတယ်ကျွန်တော်လည်းချောတယ်ဈေးကွက်ပေါ့ဗျာကိုတို့ပစ္စည်းလေးတွေဖြတ်သားလေးတွေမှာကိုတို့ဝယ်ပြီးတော့လုံးစုံဖြတ်တဲ့ချိန်မှာဘာလေးလုံးမလဲဆိုတာကိုတို့တရားဝင်မြင်လို့တွေးလို့ရတာပေါ့နော်ဆက်ကလေးကျေးဇူးပါငါပေါ့နော်ตาน่ะป่วยล่ะน่ะป่วยล่ะบลาเลยมาบลาเลยบลาเลยนี่อ่ะ7บายมาวะ7บายก้องๆจ่ายเลย50นีนีกะกะละ60ผีท้าเลย200ขอเลยเนาะจน50นีนีกะกะจ่ายเลย60ผีท้าเลยမရဘူးပေါ့50ကက်ကက်လောက်ပြန်စီးမလား60မေးပြီလားဘာလို့လဲလဲဘာလို့လဲကိုဒီနေ့ရှိရဒီနေ့ကက်ကက်ပြောပါကိုစီးမဲ့စီးပြောတစ်ချက်လောက်ဘာရနီးမလား200ရမလား200တိတ်200အောင်မရဘူးရွှန်ကလာစီးတယ်ဗျာလာတယ်နော်ဘာလို့မှပြန်ပါလဲကက်ကက်လေเนี่ยงาได้ဖြုတ်ထားလားကျွန်တော်200အောက်ကက်ကက်ကြိုက်တယ်ဟော200ကက်ကက်ကြိုက်တယ်တဲ့250ဖြုတ်ထားရတယ်မိုက်တယ်เนาะကောင်းကောင်းမဲ့အစားစားကြည့်ပါဘူးเนาะအားဖြူအားလုံးပြလို့ရတယ်900နဲ့54ရောက်မင်္ဂလာပါကိုတိတုံးနေရရင်ယူမယ်ဟုတ်ကဲ့ပါကိုတုံးနေရရင်ယူမယ်ရှောင်းပေးမယ်နော်ဒါလေးဘလောက်လဲ1200နီနီပြောကိုနီနီ200ဟုတ်ကြိုက်တာ200နီနီဘလောက်မှလဲ200နီနီ200နီနီကြိုက်နော်ဝေးတော့ကျော်နီလေရှောင်း80 14ဘွဲ့အဝါရေးပဲနော်ကိုတော့ကြောက်တာလေးကျေလို့เนี่ยนี่ๆไม่อ่ะโอเคเชิญมาป้าเลยสามเณรตะเณรน่ะพี่เหรอวะเนาะป้าอีสุดเลยเนาะเนาะเออซ้อมต้องเวชื่ออะไรเนี่ยมาๆนี่ล่ะย่อดาลิบ่ล่ะแหละเออกูชื่ออ่ะนี่ๆเปียวนี่ๆนี่ๆเปียวมาโกนี่ๆนี่ๆต้อชานี่ๆ500นี่ๆ500ทีนี้500แล้วไมค์ดิกูอย่าชวนออกมาดิเล็ดตาแกใจเลยชวนนี่บาดิบอดี้เนี่ยผ่าไปแล้วเนาะนาชิ้นเนี่ยด้วยล่ะครับเอาออกมาทุบดีอ่ะคราวนี้เนาะมีมีมีปอกเจ็ดน่ะเนี่ยจีได้อ่ะมีชวยเนี่ยด้วยอ่ะมีว่าเนี่ยครับอ่ะอเปียเนี่ยทุบแล้วนะครับเอามาดูครับนี่เอาเอาป่ะล่ะกะแกะไปมั้ยเนี่ยเอากะแกะนี้ๆกะแกะบลามาซีมาแหละยังกว่าลุล่ะโอ้สุดซะกว่าล่ะอ๋อกูน่ะเบสิกขันนะล่ะเนาะกูน่ะจะไปอ่ะล่ะครับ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 แล้วมากูอ่ะคราวนี้พลามาซื้อมาเลยกูเปล่าป่ะ500นะครับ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 กระชินโด19 19.6 19.4 17.9 ดูดิชื่อเนาะ6.6ดูดิชื่อเป็นมาม่าซ่าๆดิเนาะเซ็งนี่อ่ะแหละ4.3ฮาเปเจนฮาเปโอเคเล่นแล้วนะเล่นไล่ไปกูอ่ะเล่นไล่แล้วญัตนาเล่นไล่แล้วนะโอ้แล้วก็ชาติลงนั่นมาละเนี่ยกว่าโหลบอ่ะลบอ่ะเอ้ยพลามาซิมาเลย200ซิมาละ200ก็ซื้อมาเลยจนเมียหลบอ่ะต้องหาตะเบี้ยซะละ200ต้องหาตะเบี้ยซะ200เนี่ยคราวนี้100เด้งซื้ออ่ะลงยอดไปบ่คราวนี้100เด้งตันอีกล่ะโอเคญาติมา
ต้องกูทำไม่ชีเนาะเอากองน้องยาวไม่แกตะคุ้มแม่ยังกองมีอยู่ชิงช้ามีอะไรไม่ช่วยเล่นกูเล่นยากอยู่ต้องยังไงไปเอากูไม่ยากละนั่นตัดลุยยากนะต้องยังไงไปเอากูไม่ยากละมันตัดลุยเนาะโอเคกว่าจะนอนลูกมาไถมาไถได้เจ้าเนี่ยตูนี่ละลูกนี่กว่าอี้เดียสวนผิดตัวละบ่เนาะนอนลูกมาลูกมาเยอะเยอะเนเน่ลิเจ็ดชวนหรอล่ะพอต้องงานได้เอากูมาไปไปลูกเมียล่ะจ้องใจดิจ้องใจดิฮะล่ะก็หนาวบ่าวเอาเด็กบ่หนาวบ่าวไปเล่นละเนาะโอ้ตลอดจี้แม่เปียเนาะกระเล่ชิงเนี่ยตลอดจี้แม่15กระเล่จ่อบักก็ชิง15กระเล่อจ่อรอกูอเน้ซงเล่นมาละอะเท่บ่ซื้อเลยเนาะดูเลยสิโอเคโอเคတော့လာတယ်တော့ဘုရားနေရာဟိုမှာကောင်းကောင်းတက်ပေးလို့ရတယ်နော်ကျွန်တော်ဈေးပေးပြီးသားရှိရနော်ဘာလဲကဘာလဲဟိုစတိန်စီးချင်းလားโอเคကျေးဇူးပါဘာလဲကျေးဇူးပါဗျာချာတာလေးရောလို့နော်ဒီမိုင်းလာခဲချမချမဘာလဲဘယ်လောက်လဲ1500လောက်ရှိတယ်1500ဈေးပါဒီနေ့ပြောนี่นี่เปียนี่นี่เปียครับบัวอสันนี่ถอดดิงาเวียเนาะจอกกันนะจอกตานี่ละกาลาละถองอ่ะสินี่นี่เปียกูนี่นี่นี่เปียเราป่วนจี้ด้วยอ่ะเนาะ15กาลาละตะบวนละด้วยอ่ะ500เอายามล่ะ500เอากองๆไปมั้ยตุซี้ตุอ่ะ500เลยไม่เอาแก๊กๆเลยไม่เอา500ไม่เอา1500บาซี้ซี้ล่ะแล้วเราซี้มั้ยเลิกบ่กูอ่ะတက်ရအောင်လို့ကိုယ်ကိုယ်အကူရည်နဲ့တက်ရအောင်လို့ဘယ်ပါပေါ်မလားအဆောင်ပေါ်မှာကျွန်တော်လည်းကျွန်တော်လည်းလက်ထဲမှာ5000နဲ့ပဲရှိတော့ဒုက္ခနည်းနည်းနည်းလက်လေးချအောင်ဟုတ်တယ်ညီမပြောလိုက်ဟုတ်1500ကိုရ1000ပေါ်မှာစီးပါတယ်1500ဆိုစီးသေးပြောတာပါတယ်နော်စီးသေးပြောတာပါတယ်ကြောက်အေးသားမိုက်တယ်ကိုရคุมผิวอ่ะยะท่านน่ะเนาะคุมผิวอ่ะด้วยล่ะกูคุมผิวโหมะหน้าตัวอ่ะแลไม้ดิไม้ดิไม้ดิเนาะตะเกไม้ไปเลยอีจอกดิมาพี่กูบ้าสั่นจอกอยู่บาโหลดิเป็ดเป็ดตาแลมาเลยพี่เองแลเฉยผิดเลยดูอตาแดงอ่ะจอกกูก่อนเลยตัวมะหน้าเยมะหน้าผิดแต่จังกูด้วยล่ะคุมผิวผิดแต่จังตัวเยลักษณะเนี่ยป่าไล่ย่ามาดูตัวจีนน่ะเนาะดิมาตัวเยลักษณะมะหน้าเยคุมผิวเยลักษณะป่าแลส่วนเองเราดิโหลอญิอญิเล่ดิบ่เนาะอญิบาเดအညီတို့မှာတော့နည်းနည်းအဆန်ကလေးပါထောက်သွားလို့ပြတာအဆန်မထောက်ရင်ကြောက်က5000ပေါ်ရမယ်ကြောက်ပြီဟုတ်ပါလားဒီလေအဆန်မထောက်ရင်1500ဆိုရင်ကျွန်တော်တန်းပေးလိုက်ပါဦးကိုတန်းခါလေးနော်တန်းပေးပလိုက်ပါ5000ပေါ်မယ်ကြောက်ပြီသူ့ရဲ့အသားတန်းသူ့ရဲ့အရည်ပေါ့နော်အဝါရည်လက်ညံလာတော့ဘူးဘုလိုမှာဘုလိုမှာဆိုရင်ကျွန်တော်စိုက်မကတ်ပေးထားရနော်ဘုလိုမှာဘာလဲစက်ပဲကြည့်ပြီနော်တမကဘလာလာစီးခြင်းလဲဘလာလာကိုဘလာလာလှုပ်ခြင်းလဲချစ်ချက်ပြီးပါတထောင်လုံးမင်းပါထောင်ပွားနဲ့တထောင်ဖြစ်လာရင်တပည့်နဲ့ကျွန်တော်လည်းရရမှာကျွန်တော်900ပတ်ချလဲလောက်ကြိုက်တာစစီးခြင်းလားပတ်ချလဲဆိုတော့နေတော့ဟို900ပတ်ချလဲဆိုတော့နီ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 ပူပူပေါ့နော်နီနီပူပူပေါ့လှုပ်ပါပြီးသေးရှိလို့လားဘလာပေးထားလဲလှုပ်ပါတကယ်လို့ဟိုအဖြစ်တော့ဟုတ်ပါတယ်မဟုတ်လေကျွန်တော်ကဟိုကျွန်တော်ကြိုက်ဈေးပေးလို့မရအောင်မှဈေးတိုင်းတစ်ခုတိရတာပေါ့ဗျာကျွန်တော်လည်းအခုလို့အခုလို့ရှိရအခုလို့အခုလို့ရှိရနေဒီမှာပညာလေးယူနေရဆိုတော့လေအတွေ့အကြုံလေးတွေအခုလို့ရဲ့ပညာလေးတွေဈေးတန်းလေးတွေကျွန်တော်ကပြန်ယူရတာပဲဗျာနော်ကဲကျွန်တော်မေးဖြူမေးပါတယ်ရှားလေးထုတ်ပြန်အသားလည်းပြောစမ်းမလို့နော်အကြီးပြောစမ်းမလို့ဘူးနော်အတော်အီရောပြောတာမလို့ပါဘူး။ဒါမီးအဝါတော့ခေါ့နော်။အစားလေးတွေထောက်တယ်။ပယ်ကြီးကြီးပယ်ကြီးကြီးထောက်လို့ရတယ်ခေါ့နော်။ဒါပဲလားအကြီးမရှိဘူးလား။ဟုတ်လား။ဟောဒါလေးကဆန်းထောက်တယ်ခေါ့နော်။ကျွန်တော်ထင်တာဒီဟာကအတစ်ကလေးပဲထွက်လာတယ်ရေနော်။ဘယ်လောက်ကြီးများရထားလဲတော့မသိဘူးနော်ဟောကိုကြီးတို့။ကြောက်တယ်အောင်းနေတော့ကိုကြောက်အောင်းနေတောင်းရှိတင်းရှိအောင်ရတယ်။အောင်ကြပါလိမ့်ဗျာကျွန်တော်ညီမလူမျိုးကြီးလည်းချောက်ကောင်းကောင်းအောင်မှရပါလေနော်ချောက်ကောင်းတော်တော်များများတရုတ်ပြည်မှာပဲအောင်နိုင်မြင်ဘူးကဒါပေမဲ့ညီမလူမျိုးကြီးကျတော့ဗီဒီယိုတင်တာတို့ရိုက်တာတို့ဟိုလိုင်းပေါ်မှာရှပြရလို့တော့တိတ်မရှိဘူးလေမလုပ်တော့လေနော်
ပမိုင်လဲအောင်ပါတယ်လို့ပမိုင်လဲအိုးစုပစက်အောင်တာရှိပါတယ်နော်ဟုတ်တိတ်တိတ်လေးနဲ့တိတ်တိတ်လေးပဲအောင်တာကောင်းပါလေဟုတ်ပါအားကိုငါးကစီမလားငါးရစီမလားဟိုကိုပေးစီကျွန်တော်စိတ်ဝင်စားအောင်ကျွန်တော်ဟိုဒီကိုစီမှုတယ်ကျွန်တော်စီးပြီးမှတက်လာကျွန်တော်900စီးရင်1500ဒီရောက်သွားနိုင်တယ်လို့စီးမလားစီးပြီးမှဆွဲရင်ငါ့ကိုရကျွန်တော်အာယုံလေးနဲ့အလုံးလုံးရှင်လို့ကွာလို့လားရမ်းကွာလို့လားကိုကျွန်တော်လည်းခေါင်းချက်လေးပေါ့ကျွန်တော်ကနေရာလေး900လောက်ဝင်ပြီးမှ600လောက်ဆိုရင်300လောက်ကျင်အောင်ပေါ့စီးကြည့်လိုက်ကစီးဥပပြန်လို့ကျွန်တော်အပွင့်သွေးပါကျွန်တော်လို့ပါကျွန်တော်လည်းရင်ရပါလေနော်ကျွန်တော်လည်းဟိုရှုံးရင်လည်း200လောက်မြန်ရင်300လောက်ဒီလောက်မှန်းထားတာတောင်းလို့ပြီးတယ်ဟာအတားလို့ပါကိုရလည်းအခု900ဆိုင်ကျွန်တော်900နဲ့ကျောက်ကမိုက်တယ်ကိုတို့အနာအညှိသေးပါလားအမြုပ်ဆန်လေးပါလားအနာတော့မပေါအောင်ဒီပေကြီးကိုကျွန်တော်တို့ကပါလို့မှလဲအပွင့်ထုတ်မှလားဆွဲဒီပဲလုံမှလားနော်တစ်လိုက်ကြီးပဲဆွဲထားမှလားတွေ့ရမော်ဒယ်ဒီဇိုင်းလေးလုံမှလားမကြည့်ရသေးပါဘူးဗျာဒီဟာလေးကျွန်တော်တို့ကဒါပထမဆုံးကြည့်ရတဲ့ကျောက်ကလေးပါနော်ပြန်လာတာမဟုတ်ပါဘူးဗျာနော်ဒါလေးမလားလဲช่วยดิเอ้ยเป่จี้โลเป่จี้โลไปด่าเป่จี้ตาละเลละเลยกูตาละเลละท่าท่าเอาใจเดี๋ยวกูเจ้าก็แล้วคลัชเฉยไม่ได้กูคลัชเฉย10คลัชบัชาเลยชื่อเจ้าตามันเจ้าสีไม่ซูไม่ได้เนาะปะซูชุได้มั้ยเนาะปะซูชุได้ชุได้มั้ยปะซูปะซูชุได้ဒါပဲ။ဟောပါဒီလုံးတို့ကလက်စွပ်ဒီဇိုင်းပေါ်ထားရနော်။ကိုနဲ့ကထားလာလား။ကိုနဲ့ကထားလား။ဒါကျွန်တော်ခွာရမလို့ခွာကြမလို့နော်။ရိုးရိုးလက်စွပ်ဆိုရင်ငုံဖယ်လိုက်။ခွာလေဒီကောင်ကကျော်ကိုနဲ့ကထားလားဆိုတော့။ပြဒါနဲ့လဲဝင်းလို့လည်းမရ။ဒါနဲ့ထိုးလိုက်တော့ကျုံဝင်သွားပါနော်။ပြေပါမနော်။မနော်အပလောက်လေတိမ်းပိုင်းရမလားတိမ်းပိုင်းတိမ်းပိုင်းโอเคโอเคကျေးဇူးပါကိုကပရီးတက်ဘောကျွန်တော်ဝယ်ရမှာပါနော်ကျွန်တော်ပြန်လုံးမှာပါဗျာကျွန်တော်အခုဝယ်နေတဲ့ကြောက်တွေဈေးပေးနေတဲ့ကြောက်တွေအားလုံးကကျွန်တော်မိတ်ဆွေတွေစိတ်ချကျွန်တော်ကြိုက်လို့ဝယ်တာဖြစ်တဲ့တကြောင်အကိုတို့လက်ထက်ရောက်ရင်ပြကြတယ်နော်အကိုတို့ယူမယ်ဆိုတဲ့ခံစားချက်နဲ့ကျွန်တော်ဘယ်ပစ္စည်းကိုမှမဝယ်ပါဘူးဗျာအကိုတို့ယူရလို့ရှိရင်ကျွန်တော်ကျေနပ်တယ်ကျွန်တော် lucky papa လေးပဲလုံးလုံးစားပါတယ်နော်တင်းတရားဝယ်တဲ့ကြောက်ကိုကျွန်တော်9တင်းလောက်ပဲယူပြီးမှရောင်းပေးပါတယ်အပြင်မှာဆိုရင်ကျွန်တော်တင်းတရားရင်းတဲ့ကြောက်30 50အနည်းဆုံးမမြတ်ရင်ကျွန်တော်မရောင်းပါဘူးကွေနော်ဟုတ်ပြီနော်အဲ့ဒီလိုမျက်နိုင်တဲ့အနေအထားရှိလို့ကျွန်တော်ဝယ်တာပါဒါပေမဲ့အကိုတို့ဝယ်မှဖြစ်တဲ့ကြောက်တွေ့ကြတဲ့ lucky papa လေးနဲ့အကိုတို့လက်ထက်ကိုရမယ်ပြီးရင်အကိုတို့56လားတနည်းဝယ်ပြီးပြန်ရောင်းရင်100 105 100ဝယ်ပြီးတော့105 100ရတဲ့ကြောက်ကတွေ့ကြတဲ့အခုတော့200လဲရရင်ရနိုင်တယ်ဗျာ။နော်ကြောက်ကဈေးကအများနဲ့တက်နေပါလေကိုနော်။တစ်လနှစ်လတော့မှမတူဘူးဗျ။လနဲ့ရှိ6လတစ်နှစ်တော့ဝင်ပို့ပြီးတက်ပါလေကိုနော်။အဲ့ဒီလိုမျိုးအည်တွေးတက်တဲ့ညက်နိုင်တဲ့အည်တွေးရှိတဲ့ကြောက်မျိုးပဲကျွန်တော်ဝယ်ပါလေနော်။ဒါလေးကိုဈေးမကိုက်တာလေ။ဘယ်ကဘလားလောက်စီးချင်တာလဲ။ဘလို့ပေးကြည့်လိုက်ပါဘလို့ပြောလဲတစ်ထောင်အောင်ပြောရလေနော်အနာပါလေဟာလေးဘလားလဲကျောင်းဝေးပေးကြည့်လို့ခြေတယ်ဟုတ်ကဲ့ရှာပေးမယ်နော်ဝေးနော်ပေးကြည့်ဈေးဘလောက်တော့မလဲဈေးဘလောက်တော့မလဲဗျာဘယ်လိုလဲ။ဒါလေးကဘလောက်လဲ။600ရ။600ရ။600ရ။ဟုတ်ပါတော့။ဟုတ်ပါ600ရ။ဟိုပြောမှာကြိုတိလို့ကျွန်တော်ကောက်လိုက်တာ။ဒါလေးဘလောက်လဲ။ဒီနေ့ကပရီးလေးတွေထိမလာလို့ကိုရေရက်ကတောင်းပိုင်းလေးအောင်ဝယ်ရတယ်နော်။ပရီးတစ်ခေါက်တောင်းပိုင်းလေးတော့ပါ။တစ်တောင်းနဲ့လည်းတော့ပါ။ဝယ်မဲ့တောင်းပိုင်းလေးတော့ပါ။
ောင်းပိုင်းလေးလေးရှိတယ်။ဒါလေးကနင်းနီးပြောပါ။ရန်ငားလေးနော်။ကျွန်တော်တခါကျရင်ဒီနေ့နဲ့မနေ့ကမနေ့မနေ့ရက်နဲ့ဒီနေ့မတူတာရှိရတော့အကြောင်းဝယ်ကဏ္ဍတဘောကျတော့အာယုံပေါ်မှာမူတည်ပြီးတော့ဟိုညာဘိုင်းထောင်ဘိုင်းဝယ်ဖြစ်တာတို့ဆယ်ဘိုင်းတိမ်းဘိုင်းဝယ်ဖြစ်တာတို့ရှိရပါလားဒါနေ့နေ့ဘလားပြပါလဲတရားနေ့မှာ90ရောက်ဝယ်ပါအမြုပ်ဆန်ပါတယ်အနာပါတယ်၆ဒီဈေးမြင့်နေဟောကိုရေဟာကိုရေအကိုနဲ့ကျွန်တော်တို့တော်တော်ကြီးတိုင်ပြအောင်ပါလာပါဦးမေမင်္ဂလာပါအမကံဘလောက်ပြောလိုက်တယ်ငါကျန်းနင်းနီးရောဆောက်လဲမလားဆောက်လုံးမလဲဆောက်လုံးမလဲဟမ်ဆောက်လုံးမလဲရမယ်20ပေါ်မှာအဲ့ဒါ10ဘိုင်း10ကလေးရောလုံးမလဲ30လေး10မြောက်ဟုတ်လား10ပေါ်မှာဝင်ရမှာပါချိုးကပြတ်သွားတယ်ကွာဘိုင်းလားဒီနေ့ပါပါရောဟောစောကြီးမင်္ဂလာပါဆက်ကလေးတော့ကြည့်ရနော်ကျေးဇူးတော်နေတယ်ဒါလေးမလားလေခုံလေးခုံချားလေးမလားလေ200ကျွဲတယ်100ဘိုင်းရမလား100ဘိုင်းโอเค100ဘိုင်းမရအောင်နော်ဒီကောင်လေးဘယ်လောက်ပြောလဲဟမ်စီမဲစီရောရဘိုင်းမလားเซไปจ้ะเนาะเซไปหมดแล้วฮัลโหลบล็อกไปได้แล้วเป็นไงมาเอ้ยจ้าวรอไปซิรอไม่ใช่จี้รอจี้ไปได้เว้ยเซไปแม่แจ่เลยฮัลโหลจ้าวรอกระซวนนี่แหละฮะก็ไม่อยากได้เนี่ยอ๋อขอตัวนี้ละเซนนี่ว่าได้บล็อกอะไรเลยเปียถ้าบล็อกอะไรขอญีมาฮะบล็อกเลยญีมา50ยอดแจ่ดิ50ยอดวีมา阿德要回吗？不拉走，我下里拉嘞。没有了。哎，什么东西叫来？上阿妈嘞。啊？我不理他。他们也困难点没嘛啦困难点啊你好啦困难点没没好啦困难点没没好接着我要西边了，西边了，西边了。别了，别了，工作中了没得。他妈，生产队你也疲乏了，几号了来着？嗯，反正。半粒呢？谁不了嘞？谁？不了谁？